မြန်မာတလန်ဒိတ်စာချုပ်နီတိုမဟာမိတ်အဖွဲ့ဟာသူရဲ့နှစ်ပတ်လည်ထေသီဆွေးနွေးပွဲကိုရှီလာထဲမှာကျင်းပဖို့ရှိနေချိန်မှာပဲအဖွဲ့ဝင်ရေးတွက်ကိုလည်းလက်ရှိ29နိုင်ငံကနေနိုင်ငံ30ကျော်ထိတိုးချဲ့ဖွဲ့စည်းဖို့လည်းရှိနေပါတယ်။ဂရိနိုင်ငံနဲ့အရင်ယူဂိုစလာဗီးယားပြည်အောင်စုကနေခွဲထွက်လာခဲ့တဲ့မက်ဆီဒိုနီးယားနိုင်ငံတို့ကြားဂရိရဲ့သမိုင်းဝင်ဒေသနာမည်နဲ့ပတ်သက်လို့အချိန်တော်ကြာဖြစ်ပွားနေတဲ့အငင်းပွားမှုတွေအဆုံးသတ်လို့နေပါအချိန်နဲ့ရောက်လာတာကြောင့်လည်းဖြစ်ပါတယ်။နောက်ထပ်နိုင်ငံ3နိုင်ငံကလည်း NATO ဖွဲ့ဝင်နိုင်ငံတွေအဖြစ်ပူးပေါင်းပါဝင်ဖို့ဆန္ဒရှိနေကြပါတယ်။ NATO ဖွဲ့ဝင်နိုင်ငံတွေတိုးလာနိုင်တဲ့အခြေအနေနဲ့ဒါကရုရှားအတွက်ဘလို့ရိုက်ခတ်မှုတွေရှိလာနိုင်တယ်လဲဆိုတာကိုတော့ View သတင်းတောက် Hanne Bojavski ပြည်ပွဲသတင်းကိုတော့ Mackin Bee ထွေးကပြောပြပါလိမ့်မယ်။ Macedonia နိုင်ငံဟာသူ့ရဲ့နာမည်ကြောင့် NATO ဖွဲ့ဝင်နိုင်ငံဖြစ်လာဖို့အရေးအခက်အခဲဆက်ကြုံနေရတာပါ။ဂရိနိုင်ငံကဒေသတစ်ခုရဲ့နာမည်နဲ့တူနေတာကြောင့်ဒီဒေသကိုမက်ဆီဒိုနီးယားကသူပိုင်ဖြစ်တဲ့တောင်းဆိုလာနိုင်တယ်ဆိုတဲ့ဆိုရင်ချက်နဲ့ဂရိနိုင်ငံကမက်ဆီဒိုနီးယားကို NATO အဖွဲ့ဝင်အဖြစ်လက်မခံဖို့ကန့်ကွက်ထားတာဖြစ်ပါတယ်။ NATO အထက်ကတော့အဖွဲ့ဝင်တစ်တွေတိုးလာတာကဘုံရီမန်းချက်တွေတိုးမြင့်အောင်ထဲပေါ်နိုင်ဖို့နဲ့စိန်ခေါ်မှုတွေကိုကျော်လွှားနိုင်ဖို့အင်အားပိုကောင်းလာစေနိုင်တာပါ။At a time when people are worried about NATO and Russia's challenge and divisions at the G7, NATO နဲ့ပတ်သက်တဲ့ဆိုးရိမ်မှုတွေ၊ Russia ရဲ့စိန်ခေါ်မှုတွေ၊ G7 နိုင်ငံတွေကြားကွဲပြားမှုတွေနဲ့ပတ်သက်လို့ဆိုးရိမ်မှုတွေရှိနေချိန်မှာ American ကလည်းဥရောပမဟာမိတ်တွေကိုဘယ်လိုဆက်ဆံလာမလဲဆိုတာမှမသေချာမှုတွေအများကြီးရှိနေပါတယ်။ဒီအချိန်တွေကမဟာမိတ်ဖွဲ့ဆက်ရှိနေဖို့လိုအပ်တယ်ဆိုတာကိုလည်းအခိုင်အမာပြတ်တနေတယ်လို့ထင်ပါတယ်။ဥရောပကိုပိုးပြီးတော့လွှမ်းမိုးနိုင်ဖို့ Russia ကကြိုးစားလာနေချိန်မှာ NATO မဟာမိတ်အဖွဲ့ကိုတိုးချဲ့တာဟာဖြစ်တဲ့ပြီးတော့အဖွဲ့ဝင်နိုင်ငံအားလုံးရဲ့လုံခြုံရေးကိုလည်းပိုးပြီးတော့ကောင်းမွန်လာစေမှာဖြစ်တယ်လို့နိုင်ငံခြားရေးရာကျွမ်းကျင်သူ Garrett Martin ကသုံးသပ်ပါတယ် Certainly the events over Georgia and Ukraine in the past game တိုင်းမှာဖြစ်ခဲ့တဲ့ Georgia နဲ့ Ukraine နိုင်ငံကိစ္စတွေက NATO အနေနဲ့အဖွဲ့ဝင်နိုင်ငံတွေကိုယင်ကလေးကတိုးချဲ့ခဲ့တဲ့ဆိုတော့ယူဆချက်မျိုးဖြစ်စေပါတယ် NATO အနေနဲ့အောင်မြင်တဲ့မာမိတ်အဖွဲ့တစ်ခုဖြစ်တဲ့ပိုပြီးခိုင်မာအကောင်လာဖို့လည်းလိုအပ်တယ်ဆိုတာကိုပြဖို့ရေးကြီးပါတယ်NATO ဖွဲ့ဝင်ဖြစ်ချင်ကြတဲ့နိုင်ငံတွေအတွက်ကတော့အဲ့ဒီလိုဖြစ်ချင်ကသူတို့နိုင်ငံရဲ့နိုင်ငံရေးနဲ့စီးပွားရေးတည်ငြိမ်မှုကိုပိုးပြီးတော့တိုးတက်လာစေနိုင်တာဖြစ်တယ်လို့ NATO အဖွဲ့ဒုတိယအထွေမှုချုပ်ဟောင်း Alexander Vashbaum ကပြောပါတယ် doesn't mean there's not problems and disagreements on some issues the choke case တွေမှာသဘောထားကွဲလွဲမှုတွေနဲ့ပြဿနာတွေမရှိဘူးလို့ဆိုလိုတာတော့မဟုတ်ပါဘူးဒါပေမဲ့အားလုံးကအဖွဲ့ဝင်နိုင်ငံတွေဖြစ်နေတဲ့အခါကျရင်တော့ကွဲပြားမှုတွေကိုကင်တွယ်ရတာပိုးပြီးလွဲကူစေနိုင်ပါတယ်NATO အတွင်းမှုချုပ်ရန်စတိုတန်ဘတ်ကတော့ NATO ဖွဲ့ကိုတိုးချဲ့တာဟာ NATO အတွက်ရော NATO အဖွဲ့ဝင်ဖြစ်ချင်ကြတဲ့ Ukraine, Bosnia Herzegovina နဲ့ Georgia စတဲ့ Russia နဲ့နေချင်းဆက်နေတဲ့ Balkan ဒေသနိုင်ငံတွေအတွက်ရောအကျိုးရှိစေနိုင်တယ်လို့ပြောပါတယ်။ဒါပေမဲ့အခက်အခဲတချို့ကတော့ရှိနေသေးပါ။နှစ်ဖက်သဘောတူညီမှုရဖို့နှိစက်လာနေတဲ့အချိန်ထဲမှာပဲ Macedonia ကိုဒီ30မြောက်မဟာမိတ်အဖွဲ့ဝင်နိုင်ငံအဖြစ် NATO ကလက်မခံခင်မှာဒီ Macedonia နိုင်ငံမှာရော Greece နိုင်ငံအထက်မှာပါနာမည်ပြောင်းလဲသတ်မှတ်မှုနဲ့ဆိုင်တဲ့လူမှုဆန္ဒခံယူပွဲကိုသက်ဆိုင်ရာလွှတ်တော်တွေကအသီးသီးအတည်ပြုရအောင်မှာဖြစ်ပါရဲ့ရှင်